du da confronto. Lo bene se si abbatte più. Naccia manda. Cinciam po' a mia rendice di loro. L'anno bene. L'anno c'è. Tenia gente in ansia. Tenere a lungo a me. Tenga a zare le cuglagno un dore cema. Ti giali na giamma da ulu a pari. Vibadana ne vienia su da la già ne vienna di ne mdu. Già ne vienna ne mdu ya ci giamma. Chado ni binyariya, chuchu ni binyari. Biyani blu lu yarelu. Nesi ne mnina tinnare ni dhamma. Asin sin sin ninnare ni dhamma shiri. Chuchu ni binyari ka. Nesi ne mnina tinnam shiri melu. Sekune. Sensing down lemu, the Bawaya chin lego. Chickani be the whole Judy and Chidiati. Susan Sisilu Yara today. We better than a need in Yazuraka. Green and Messina Milu Yadi Ayam Hotel to a charm. Sensing Chipolari Judy Adigule. Tindam Ninam Shiva. Not a qua. Sekuna Bumpo Chilu Le Yadi New Mo. Waisa Saranata Manas Vedi. Nisanetigo. Ti Chana Yu Mata Tabima. Nayu Mata Lo Tila De Tu. Nipinya ye, chi kan the body aku pibinza, ya yu bima. Sarana lo zuade, a chin, a counter poora jibar. Waisa sarana damana, waisa suraka, a ti sarana suraka, chin. Waisa sarana damana, a ti. Na yu madalu bi dare, tu ti, ne. Totigo, chill can be done. Tinian Josa Bamia are told that Sarana Bama. They couldn't have it. Why does Renata Mana, a teeny gin who's alone, days on ma? A contemporary pity. Lanyon Tade could look with the adequate teacher now you mata be done. Danita, paid her dead. Look, paid the adigo. Teacher, now you must die at Now you must not be the man. Danita, a dread. Tinja, bomb your dead. Look, monkey, so. Danita, now you must not have it. Look, paid the owl. A genuine county, poor rapture. There's in me and a new lamb hope. Sekune pompo, lo yade jam yulem hopa. Tenzin in lago, as he, lanyon tatu. Say, I gone in mace, we call me tweepama. Take quin ninkwe yade as yap chitte. Along a madam man, net never a cat cabal and noonyan thing we want. About a sick man's own no needing at the cool. Adalu biome, so ye biolu yada chipar. Wawa mani dina bam yaswa. Be yari blawe, ne neke ken nunyan bengwinelu, suzi gamu. We badana nidinya lo. Be nidinya mama ne neke ken nunyan bengwine yasura. Shiva. We badana nidinya di dale, ne neke ken nunyan bengwine.
မြင်နိုင်ဖို့သိနိုင်ဖို့အလောက်အမတန်မှခက်ခဲတယ်ဒါကြောင့်ဗုဒ္ဓကုရတိန်ကနေပြီးတော့ပန္တိတာဝေဒနီယာပညာရှိတို့တေတာသိအပ်တဲ့သိနိုင်တဲ့အရာဖြစ်တဲ့အဲ့ဒါလို့သိနိုင်ဖို့ဆိုတာကဒီစနစ်ဟာအလောက်အမတန်မှအရေးကြီးတာဖြစ်တယ်စာအုပ်ဖတ်ပြီးတော့လောက်မယ်လေမရနောက်ပြီးတော့ကိုယ့်ဟာကိုယ်ကိုယ်တိုင်ကနေပြီးတော့မှစူးစမ်းစီစဉ်ပြီးတော့ရံကရောကျင့်လို့သိနေတာမျိုးလဲမဟုတ်အတိအကျင့်တစ်ခုပြည့်စုံမှာအတိဆိုတာကလမ်းညွန်မှုအကျင့်ဆိုတာကလမ်းညွန်ထားတဲ့အတိအကျင့်အဲ့တော့ပြောတိုင်းလောက်မှလောက်တိုင်းသိတာဖြစ်ပါတယ်နာရတာကတခြားလောက်နေတာကတခြားဆိုရင်တော့အဲ့ဒါလို့ဆိုရင်လည်းမသိနိုင်ဘူးအစီမပရိဝဒနေလံဖြစ်တဲ့အတွက်လဝဲအစုံလက်ရာအစုံအစုံနှစ်ဖက်ကလှုပ်ပြီးတော့သမာဓိဋ္ဌိညာတိနဲ့သွားရတဲ့လမ်းကြောင်းဖြစ်တဲ့အတွက်ကြောင့်တင့်ကြံကြိုးစားပွားများအားထုတ်တဲ့အချိန်မှာလမ်းညုံတဲ့အတိုင်းအားထုတ်ပါမှလည်းတိနိုင်ခွင့်ရှိတာဖြစ်တယ်အဲ့တော့ကဒီနေရာမှာလမ်းညွန်ချက်လည်းပြည့်စုံမှလမ်းညွန်တဲ့အတိုင်းလည်းပဲအထုပ်ပါမှနှစ်ဖက်စလုံးပြည့်စုံမှသိခွင့်ရှိတာဖြစ်တယ်ဒီတော့ကမရှိမှပြိပရာလမ်းကြောင်းဆိုတာဘာနဲ့သွားတာလဲတတိဝရိယဉာဏ်နေနဲ့သွားတာဖြစ်တယ်တတိဝရိယဉာဏ်နေနဲ့အကောင့်ထဲပေါ်လာတာဖြစ်ပါတယ်အဲ့ဒီတတိဝရိယဉာဏ်လို့ဆိုတဲ့အနေထားမှာခြေခါစိတ်ဝိဉ္ဇဉ်ရမှာတတိနဲ့ဝိရိယတည်းအရေးကြီးတာဖြစ်တယ်။အထက်ဝိဉ္ဇဉ်ရမှာဉာဏ်တည်းအရေးကြီးတာဖြစ်ပါတယ်။ဉာဏ်ဖြစ်ဖို့အတွက်တတိဝိရိယသမာဓိတွေကနေထောက်ကူပေးရတာဖြစ်တယ်။တတိဝိရိယသမာဓိတွေထောက်ကူမှုအားတွေပြည့်စုံပြီဆိုတဲ့အခါကျမှဉာဏ်ဆိုတာဖြစ်လာတာဖြစ်ပါတယ်။အဲ့ဒီဉာဏ်ဖြစ်ဖို့အတွက်ဘာလိုအပ်တယ်လဲဆိုတဲ့အခါနံပါတ်၁ရွေးချယ်မှုလိုအပ်ပါတယ်။နံပါတ်၂နှလုံးသွင်းမှုဆိုတာလိုအပ်ပါတယ်။ရွေးချယ်မှုရဲ့နှလုံးသွင်းမှုရဲ့အဲ့ဒီနှစ်ချက်နဲ့ပြည့်စုံမှထိုက်လျောက်သိခွင့်ရမှာဖြစ်တယ်။ရွေးချယ်မှုလို့ဆိုရတဲ့အထက်မှာဘာတွေကိုရွေးချယ်ရမလဲဆိုတဲ့အခါရှုစရာရှုခွက်အာယုံကိုရွေးချယ်ရမှာဖြစ်တယ်။ရှုခွက်အာယုံလို့ဆိုရတဲ့အနေထားကိုပြောနေတဲ့ဝိပဿနာစကလုံးအိမ်ပြောရမယ်ဆိုရင်တော့အရှုခံနဲ့အရှုညာပဲဖြစ်ပါတယ်အရှုခံနဲ့အရှုညာလို့ဆိုရတဲ့ဒီနှစ်ခုရှိတဲ့အထက်မှာအရှုခံဆိုတဲ့ဘက်ကနေပြီးတော့မှရွေးချယ်မှာဖြစ်ပါတယ်ရှုခံဘက်ကနေပြီးတော့မှရှုသိစရာဘုရားဘုရားရှင်ရဲ့ဒေသနာမှာလမ်းညွန်ပြတာကခန္ဓာ၅ပါးပဲဖြစ်ပါတယ်အဲ့ဒီခန္ဓာ၅ပါးရူပခန္ဓာဝေဒနာခန္ဓာသိဉ္ဇခန္ဓာသင်္ကရခန္ဓာဝိညာဉ်ခန္ဓာလို့ဆိုရတဲ့ခန္ဓာ၅ပါးဆိုတာရှိတာဖြစ်ပါတယ်အဲ့ဒီခန္ဓာ၅ပါးရှိတဲ့အထက်မှာထိုခန္ဓာ၅ပါးကိုတတိပဌာန်၄ပုံနဲ့ပေါင်းရတာဖြစ်ပါတယ်ရူပခန္ဓာကိုရှုပွားတယ်ဆိုရင်ဒါကာယ ानु ပသနာတတိပဌာန်တလို့ရတာဖြစ်တယ်ဝေဒနာခန္ဓာကိုရှုပွားတယ်ဆိုရင်ဝိဒနာနုပသနာသတိပဋ္ဌာန်လို့ဒီလိုမြည်ရတာဖြစ်ပါတယ်။ဝိညာဉ်နဲ့ခန္ဓာကိုရှုပွားရင်တော့စိတ်ဓာတ်နုပသနာဒီလိုမြည်ရတာဖြစ်ပါတယ်။သင်္ညာခန္ဓာနဲ့သင်္ကရခန္ဓာကိုရှုပွားအားထုတ်တယ်ဆိုရင်တော့ဓမ္မနုပသနာဆိုပြီးတော့ဒီလိုရှုစရာနီးလေနီးရွေးချယ်ရမယ့်အရာလေခုရှိတာဖြစ်ပါတယ်။သီဝရံ၄ပါးတက်ကနေပြီးတော့မှတပါးပြည့်ချင်တာဖြစ်ပါတယ်။၄ပါးစလုံးရှုဝါတာမဟုတ်ပါဘူး။အဲ့ဒီ၄ပါးတက်ကနေပြီးတော့မိမိအနေနဲ့ကာယ ानु ပသနာကိုရှုမှလား၊ဝေဒနာ ानु ပသနာကိုရှုမှလား၊စိတ်ဓာတ် ानु ပသနာကိုရှုမှလား။အဲ့ဒီ၃မျိုးတက်ကနေ2မျိုးမျိုးရွေးချယ်တာဖြစ်ပါတယ်။ဓမ္မ
မာနုပသနာဆိုတာကခိုးတင်္ကာရုပ္ပကဉာဏ်ရောက်တဲ့အချိန်ကကျမှရှုပ်ပွားနိုင်တဲ့စွမ်းအားရှိတာဖြစ်လို့သူ့ကိုသွားပြီးတော့ရွေးချယ်တာမျိုးမဟုတ်ပါဘူးဒီတော့ခန္ဓာ၅ပါးကိုသတိပဋ္ဌာန်၄ပုံနဲ့ပုံပြီးတော့သတိပဋ္ဌာန်၄ပါးထဲမှာလည်းပဲသတိပဋ္ဌာန်၄ပါးလို့ဆိုရတယ်အနုပသနာ၄ပါးထဲမှာလည်းပဲ၃ပါးကိုရွေးချယ်မှာဖြစ်ပါမိမိရှုခြင်းနဲ့ကမ္မထာကိုရှုခြင်းဟာကိုရှုရတာမျိုးမဟုတ်ပါဘူး။ရွေးချယ်တဲ့နေရာမှာမိမိပါရှုနိုင်တာလေ။ရှုခြင်းဟာကိုရွေးချယ်ရတာမဟုတ်ပါဘူး။ရှုခြင်းတဲ့ဘက်ကိုအလေးပေးရတာမျိုးမဟုတ်ပါဘူး။ရှုနိုင်တဲ့အခြေအနေကိုကြည့်ပြီးတော့မှရွေးချယ်ရတာဖြစ်ပါတယ်။အဲ့လိုရွေးချယ်တဲ့နေရာမှာကာယ ानु ပသနာ၊ဝေဒနာ ानु ပသနာ၊စိတ်တ ानु ပသနာဒီလို၃မျိုးရှိတဲ့အထက်မှာပေါင်းချုပ်လိုက်ရုပ်တရားနဲ့နံတရားပဲရှိပါတော့တယ်။အဲဒီရုပ်တရားနံတရားဆိုတာရုပ်ကမ္မထံကိုရှုပ်ွားမလားနံကမ္မထံကိုရှုပ်ွားမလားဒီလိုနှစ်ခုတည်းကနေတစ်ခုခုရွေးချယ်တာဖြစ်ပါလေ။ရွေးချယ်မှုပြီးပြင်မှမံကန်စွာနှလုံးသွင်းနိုင်မှာဖြစ်တယ်။ရွေးချယ်မှုမပြီးပြင်ဘူးဆိုရင်မံကန်စွာနှလုံးသွင်းနိုင်မှာမဟုတ်ဘူး။အဲ့ဒါကြောင့်မံကန်စွာနှလုံးသွင်းနိုင်ဖို့ဆိုတာကရွေးချယ်မှုတည်းအတိတ်ကအရေးတကြီးလိုအပ်တာဖြစ်ပါလား။အဲ့တော့ရွေးချယ်မှုထက်ကနေပြီးတော့မှဘုရားဗျာရှင်လက်ညွန်လက်တဲ့အတိုင်းဆိုရင်တော့စတင်ပြီးတော့ဝိပဿနာရှုပ်ွားကြမဲ့ပုဂ္ဂိုလ်တွေအဖို့ဝိပဿနာရှုပ်ွားတဲ့ဆိုတဲ့နေရာမှာဝိပဿနာမှာမျိုးရှိတာဖြစ်ပါတယ်။သမထယာနိကဝိပဿနာတုတ်တိကတုတ်တဝိပဿနာဆိုပြီးတော့ဒီလိုနှမျိုးရှိတာဖြစ်ပါတယ်။သမထယာနိကဝိပဿနာဆိုတာကတော့သမထယာနိကဝိပဿနာလို့ဆိုရတဲ့အနေထားကတော့တမာတိကိုအခြေခံပြီးတော့မှတမာတိကိုရင့်တန်တဲ့တမာတိရတဲ့အထိဥပါဇရတမာတိပရိက္ခာမသမာတိဥပဇာရသမာတိအပ္ပနာသမာတိကနေပြီးစာစိတ်တွေအဆင်အဆင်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 ရှုပ်ွားပြီးတော့မှဝတိဘုံနိုင်အောင်လေ့ကျင့်ထားနိုင်တဲ့စွမ်းအားရှိတဲ့ပုဂ္ဂိုလ်တွေကြတော့နံတရားလို့ဆိုရတဲ့စိတ်ဓာတ်ဥပဒနာကနေစတင်ပြီးတော့ရှုပ်ွားတာဖြစ်ပါတယ်အဲ့ဒီအထိမိမိတို့ကနေပြီးတော့မှလေတင်ရှုဝါနေတဲ့စွမ်းအားမရှိဘူးသမထယာနိကံဒီဆံလန်းစင်ကဆံလန်းစင်အထိတင့်တန်ကြိုးစားပွားများနေတဲ့စွမ်းအားမရှိဘူးဆိုရင်တော့ကာယ ानु ပသနာနဲ့စတင်ပြီးတော့ရှုပွားစေတာဖြစ်ပါတယ်ကာယ ानु ပသနာလို့ဆိုရတဲ့ရုပ်တရားဆိုတဲ့ရုပ်ကမ္မထံကိုဥစွာရှုပွားစေတာဖြစ်ပါတယ်ရုပ်ကမ္မထံနဲ့နာမ်ကမ္မထံဆိုတဲ့နှစ်ခုကိုတစ်ခုရွေးချယ်တာဖြစ်ပါတယ်နှစ်ခုစလုံးပြန်ရှုလို့ရတာမျိုးမဟုတ်ပါနှခုစလုံးပြန်ရှုရင်ဝိပဿနာဉာဏ်မထင်ဘူးလားထင်တယ်ဒါပေမဲ့ဘုံဉာဏ်ဘလုံးမဝင်နေစရာအကြောင်းရှိပါဘူးဘာမှရှိတယ်လဲဆိုထိထိမိမိပြပြနေနေမသိနိုင်လို့ပါပဲရှုံရောနိုင်ရောတွဲရှုမယ်ဆိုရင်အဲ့ဒီမှာရုပ်နဲ့နာဟာအဖြစ်ပြက်ဘလုံးမတူပါဘူးအဲ့တော့ရုပ်ရဲ့ဖြစ်ပြက်နဲ့နာရဲ့ဖြစ်ပြက်ဆိုတဲ့အဲ့ဒီဖြစ်ပြက်မျိုးစီဘလုံးမတူနေမှုရှိပါဘူးရုပ်ရဲ့ဖြစ်ပြက်ကအဲ့ဒီမှာပြက်ပြက်တွဲမှာဂရေ9000ပြည့်စည်တယ်လို့ဗုဒ္ဓစာပေမှာရှိတဲ့အတိုင်းနိုင်ရဖြစ်ပြက်မှာကြတော့ဘာလဲဂတိတသိန်းဖြစ်ပြက်တယ်လို့ဆိုတာဖြစ်တယ်ဂတိ9000နဲ့ဂတိတသိန်းလို့ရှိရတယ်အနေထားထဲမှာအခုရှုကြည့်နေတဲ့အနေထားလျက်ပြက်တွဲမှာအချိန်နေဘလောက်ကွာချမ်းမှုရှိသလဲလို့ဆိုတဲ့အနေထားမှာ18ချက်กว่าဖြစ်ပါတယ်ရုပ်တစ်ချက်ပြက်သွားတဲ့အချိန်မှာစိတ်က18ချက်ပြက်ပြီးဖြစ်ပါတယ်ဒါကြောင့်ယုတ်ကမ္မထံကိုယုတ်ကမ္မထံကအဖြစ်အပျက်အလွန်အမှန်တမ်းနေတာဖြစ်တယ်။တန်တရားကအဖြစ်အပျက်အလွန်အမှန်တမ်းနာနာဖြစ်တယ်။နေခွေတဲ့ယုတ်တရားကိုပြီးပြင်းသွားမရှုကြည့်နိုင်ပဲနဲ့မြန်ဆန်တဲ့စိတ်ကိုတွားရှုကြည့်တယ်ဆိုတဲ့အနေထားမှာလုံးဝလည်းသဘောဝမကျပါဘူး။သဘောဝလုံးဝမကျတယ်လို့ဘာလဲဆိုဉာဏ်တက်ကလည်းထင်နေစရာအကြောင်းရှိပါဘူး။ဒါကြောင့်မလို့ရွေးချယ်တဲ့နေရာမှာမိမိတို့ရဲ့ဉာဏ်တို့နေသေးတဲ့အခါကာလမှာကာယ ानु ပသနာကိုပဲလေးပေးပြီးတော့မှရှုပွားအားထုတ်ရတာဖြစ်တယ်။အဲဒါကာယ ानु ပသနာကိုပဲရွေးချယ်ရတာဖြစ်ပါတယ်။
ယုတ်တရားကိုပဲစတင်ပြီးတော့မှရှုပွားလေးခြင်းပွားများအထောက်သွားတာဖြစ်ပါတယ်ယုတ်တရားကိုစတင်ပြီးတော့လေးခြင်းရှုပွားအထောက်သွားတဲ့အချိန်မှာထင်သာတယ်မြင်သာတယ်ရှုပွားလို့လွယ်တယ်ထင်ရှားတာဖြစ်တဲ့အတွက်ကြောင့်ဝိပဿနာညာဉာဏ်ကြီးထင်ပြီးတော့မှမုံညာကိုဉာဏ်ကြီးဝင်စီတာဖြစ်တယ်အဲ့ဒီအခြေအနေကိုတော့ယောဂီတွေသိကြတည်ထားမှာဖြစ်ပါတယ်အဲ့တော့မုံညာကိုအမြန်ဝင်နေဖို့ဆိုတာကယုတ်တရားလို့ဆိုရတယ်ကာယ ानु ပသနာကိုရွေးချယ်ပြီးတော့ရှုပ်ွားအားထုတ်ရတာဖြစ်တယ်။အဲ့လိုအားထုတ်လို့လေ့ကျင့်လို့အားထုတ်လို့အဲ့ဒီမှာလေ့ကျင့်ပွားများအားထုတ်လို့အချိန်ကြီးရလာပြီ။တမာတိတွေဆွမ်းအားမြင့်လာပြီ။တွေ့ကြုံတွေများလာပြီဆိုတဲ့နေထိုင်ရောက်မှဆက်ကိုရှုပ်ွားသွားတာဖြစ်ပါတယ်ဒါကြောင့်ခြေခံခြေခံလို့ဆိုရတဲ့ပုဂ္ဂိုလ်များဟာရွေးချယ်တဲ့နေရာမှာရူပခန္ဓာလို့ဆိုရတဲ့ယုတ်တရားကိုပြည်ပြင်းစွာရွေးချယ်ရှုပ်ပွားအားထုတ်တာဖြစ်ပါတယ်အဲ့ရွေးချယ်ရှုပ်ပွားအားထုတ်ရတဲ့အခါမှာနှလုံးသွင်းမှာဖို့လိုအပ်ပါတယ်နှလုံးသွင်းမှာမှဉာဏ်ဖြစ်တယ်စတင်ပြီးတော့ရှုပ်ပွားတဲ့အချိန်မှာယုတ်တရားလို့ဆိုရပေမဲ့ယုတ်တရားတွေကိုအပေါင်းသဘောမျိုးအနေနဲ့အတင်းဆိုင်မခွဲသေးဘဲနဲ့အပေါင်းသဘောမျိုးအနေနဲ့ဖြစ်ပျက်ကိုမြင်အောင်ရှုပွားအားထုတ်ရတာဖြစ်ပါတယ်။ရှုပွားအားထုတ်တဲ့အခါမှာရွေးချယ်ထားပြီဆိုရင်တော့ဒီနှလုံးသွင်းမှုကနေပြီးတော့မှယုတ်တရားကိုပဲစိတ်ဦးလှည့်ထားရမယ်။ယုတ်တရားတွေကိုပဲနှလုံးသွင်းရမယ်။ယုတ်တရားတွေကိုပဲရှုမှတ်နေရမယ်။ယုတ်တရားနဲ့ဆက်ဆက်ပတ်သက်တဲ့အကြောင်းအရာကိုပဲစူးစမ်းနေရမယ်စီစစ်နေရမယ်လေ့လာနေရမယ်တုံ့တက်နေရမယ်အကဲခတ်နေရပါမယ်စူးစမ်းစီစစ်ပြီးတော့လေ့လာတုံ့တက်အကဲခတ်တဲ့အခါကျတော့အကဲခတ်တယ်ဆိုတာသမာသင်္ကပ္ပပဲဖြစ်ပါတယ်ယုတ်ဆိုတာအခုယုတ်ကမ္မထာနဲ့ပတ်သက်တဲ့အပိမစူးစမ်းစီစစ်ရမှာကယုတ်ဆိုတာဘာသဘောရှိလဲယုတ်ကမ္မထာကိုရွေးချယ်ထားပြီဖြစ်တယ်ယုတ်ကမ္မထံကိုရွေးချယ်ထားတာဖြစ်တဲ့အတွက်ယုတ်မှာဘာလက္ခဏာရှိသလဲရုပ်ကဏလက္ခဏာရှိတယ်အမျိုးမျိုးဖောက်ပြန်ခြင်းလက္ခဏာရှိတယ်ဖောက်ပြန်နေဟုတ်ပြီဘလို့ဖောက်ပြန်နေတာလဲပြောင်းလဲနေတယ်ဘလို့ပြောင်းလဲနေတာလဲအဲ့ဒါကိုရှင်းရှင်းလင်းလင်း၊ကွဲကွဲပြားပြား၊ပိန်ပိန်ချာချာသိဖို့လိုတယ်။နံပါတ်၁ယုတ်ဆိုတာဘလို့လက္ခဏာရှိသလဲအဲ့ဒါသိရဖို့သိဖို့လိုအပ်တာဖြစ်ပါတယ်။အဲ့ဒါကိုစူးစမ်းစစ်ဆေးရပါမယ်။ဖောက်ပြန်ခြင်းသဘောရှိတယ်။ဖောက်ပြန်တယ်ဟုတ်ပြီဘယ်လိုဖောက်ပြန်သလဲဒါစူးစမ်းရမယ်စစ်ဆေးရမယ်။ဘယ်လိုဖောက်ပြန်သလဲ။ဒီကြလေးနာပါ။ညာဘေးလုံးအနေနဲ့ချော့တိုက်နေတာမဟုတ်ဘူး။နားထောင်ဖို့အလုပ်ပြီးဆိုတဲ့အရာကိုဒီနေရာမှာအရေးကြီးတဲ့အတွက်ကြောင့်အပင်မခံပြီးတော့မှသူတော်ကောင်းတို့အတွက်ညွန်ကြနေတာဖြစ်တယ်ကို့အတွက်ဆိုပေထိုင်းနေလေးရုံပဲအမောခံပြီးပြောစရာမလိုအဲ့တော့သူတော်ကောင်းတို့ဘယ်လိုလုပ်ရမလဲလို့ညွန်ကြနေတာဖြစ်တဲ့အတွက်ခက်တီတီကြီးနဲ့ကို့အလုပ်ပဲကိုလုပ်နေမယ်ဆိုတော့ဖူးနီးပြောရတာမွားကျုံတော့အဲ့တော့သေးကြလေးနားထောင်ဒီမှာဘယ်လိုလုပ်ရမလဲဘယ်လိုနှလုံးသွင်းရမလဲဆိုတဲ့ပြေထောက်ခုရုပ်တရားနဲ့ပတ်သက်လို့ရှုခွန်လေးတင်တဲ့နေရာမှာယုတ်ကမ္မထံကိုရှုရမယ်ဆိုရင်အဲ့ဒီမှာအခုရွေးချယ်ထားပြီဆိုရင်တော့ယုတ်ဆိုတာဘယ်လိုသဘောရှိလဲဖောက်ပြန်ခြင်းသဘောရှိတယ်ဒါစာလို့သိနိုင်စွမ်းရှိတယ်ဖြစ်တယ်ဒီဖောက်ပြန်နေဆိုတာဘယ်လိုဖောက်ပြန်တာလဲဒါကတော့လက်တွေ့အခုအားထုတ်မှုနဲ့ရှားမှတွေ့နေတာဖြစ်တယ်အဲ့ဒီဘယ်လိုဖောက်ပြန်နေတာလဲဘလို့ပြောင်းလဲနေတာလဲအဲ့ဒါသိမှပြီးပြီးတင်တင်သိမှသူ့ရဲ့လှုပ်ဆောင်ချက်ဆိုတဲ့အရာကိုပြီးပြီးတင်တင်သိမှသူ့အကြောင်းကိုရှာနိုင်မှဖြစ်ပါတယ်။ဘာကြောင့်ဖြစ်တယ်အဲ့ဒါကိုတွေ့အောင်ရှာနိုင်တာဖြစ်တယ်။ဒါဆိုရင်ဖောက်ပြန်တယ်ဆိုတဲ့သဘောကိုလည်းသိရမယ်။ဘလို့ဖောက်ပြန်မလဲအဲ့ဒါကိုလည်းပဲစူးစမ်းစစ်ဆေးလေ့လာသုံးသပ်ပါဘလို့ဖောက်ပြန်တယ်လဲဆိုတဲ့အနေထားထဲမှာဖောက်ပြန်မှုကိုအချက်ချက်ကွက်ချက်ချက်ကိုဉာဏ်နဲ့ရှင်းလင်းပိန်ချစွာသိမှဒါဝိပဿနာဉာဏ်ထင်တာဖြစ်ပါတယ်။လက္ခဏာဉာဏ်ကိုပြီးပြီးပြင်းပြီးရှုသိနိုင်တာဖြစ်ပါတယ်။ဘလို့ဖောက်ပြန်တယ်လဲဆိုတဲ့အနေထားကအရေးကြီးတယ်။
အဲ့တော့တစ်ခုချင်းစီတစ်ခုချင်းစီတစ်ခုချင်းစီအဖြစ်သဘောအပြတ်သဘောကိုပိန်ချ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 တည်နေတဲ့စွာအားရှိပြီဆိုတဲ့အခါကျမှဘလို့ဖောက်ပြန်တယ်လေအဲ့ဒါတည်လာတာဖြစ်တယ်အဲ့လိုတည်လာတဲ့အချိန်ကကျမှဉာဏ်ကကျဲလာတယ်ဆော့လာတယ်ကစားလာတယ်အဲ့ဒီကျမှတမာဒိဋ္ဌိဉာဏ်အတိနဲ့ဒီလိုဖောက်ပြန်တယ်ဟိုလိုဖောက်ပြန်တယ်ဟိုလိုဖောက်ပြန်တယ်ဒီလိုဖြစ်ပြနေတယ်ဒီလိုပြောင်းလဲနေတယ်အတိသဘောဒီလိုရှိတယ်လို့ရှင်းရှင်းလင်းလင်းပိမ့်ပိမ့်ချာချာသိပြီဆိုတဲ့အခါကျမှဘာဖြစ်သလဲဆိုတဲ့အခါသူ့အကြောင်းကိုပြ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 ရှာနေတာဖြစ်ပါတယ်တရားရှုတဲ့အခါမှာလက္ခဏာမိအောင်ရှုရတာဖြစ်တယ်လက္ခဏာမိရင်သူ့ရဲ့လှုပ်ဆောင်ချက်ကိုသိလာတာဖြစ်ပါတယ်သူ့လှုပ်ဆောင်ချက်ကိုပြပြမှသူ့အကြောင်းကိုရှာနေတာဖြစ်ပါတယ်ဒါဗုဒ္ဓရဲ့စာပေမှာလက္ခဏာရတ္တပိစုပ္ပံပဋ္ဌာန်ဒီလိုလာတာဖြစ်တယ်အဲ့ဒါကိုဘုန်းကြီးတို့နားလည်လွယ်တဲ့စကားလုံးနဲ့အသုံးပြုပြီးတော့မှဒီနှလုံးသွင်းမှန်တဲ့အနေထားနဲ့ရှုပ်ဝါအထုတ်နေတဲ့အခါကျမှဒီမှာသူ့ရဲ့ရုပ်ရဲ့ဖြစ်ပေါ်လာတဲ့အခြေအနေကိုလည်းအကက်ခတ်လို့သိနေတယ်ပြောက်ပြက်သွားတဲ့အခြေအနေကိုလည်းအကက်ခတ်သိနေတယ်ကွတ်တိကွတ်တိကွတ်တိခုမှတိဆက်ဆက်ဖြစ်ပေါ်လာတဲ့အနေထားကိုကွတ်တိကွတ်တိကွတ်တိတည်ရတာဖြစ်တယ်။အဲ့ဒါကိုဘုန်းကြီးတို့ကနေပြီးတော့အချမ်းချင်းနေအချင်းဟတ္တယဝုထုပေါ်မှာဖြစ်ပေါ်နေတဲ့သဘောဓမ္မသဘောကိုအထက်ထက်ထက်ရှုကြည့်နိုင်ဖို့ဆိုတာကယင်းနဲ့ကနေတိတ်တိတ်ဒါပြောခဲ့ပြီးဖြစ်ပါတယ်။အဲ့ယင်းနဲ့ကတိတ်တိတ်လို့တခုကိုပြီးပြီးပြင်းပြင်းမရမကဆွဲဆွဲမြဲမြဲအဲ့ဒါကိုပဲလေ့ကျင့်ရှုဖို့အားထုတ်ရတာဖြစ်ပါတယ်။မင်းနဲ့ဇာကပြောခဲ့တဲ့အတိတ်အဲ့ဒါကိုလေ့ကျင့်ရှုဖို့အားထုတ်လို့တဖြည်းဖြည်းနဲ့ဆွမ်းအားဖြစ်လာပြီဆိုတဲ့အခါကျတော့ဒီရင်တစ်ခုထက်ကမဟုတ်ပဲနဲ့ကြောကနေတချင်းချင်းအခုတကယ်တမ်းဖြည်းဖြည်းမိမိအားထုတ်မယ်ဆိုရင်တော့ဒီနေ့73ရက်မြောက်တောင်ရောက်လာခဲ့ပြီဖြစ်တဲ့အတွက်ယောဂီတွေအားထက်တဲ့ပြီးရှုမယ်ဆိုရင်ခန္ဓာကပေါ်ပြလာတဲ့အနေအထားကိုတွေ့ရှိရမှာဖြစ်တယ်အဲ့တော့အပါစိတ်ပါလက်ပါစူးစူးဆက်ဆက်ဆွဆွမြဲမြဲမရမကနှလုံးသွင်းမှမှနဲ့လေ့ကျင့်ရှုဖို့အားထုတ်နေကြတဲ့ယောဂီများတော့ဒီမှာတွေ့ရှိပြီဖြစ်တယ်။ထုံးစံအရာရှုနေတဲ့ပုဂ္ဂိုလ်တွေကတော့ဒီလိုတွေ့ရှိဖို့ဆိုတာကတော့မလွယ်ပါဘူး။စိတ်ပါလက်ပါဆွဆွမြဲမြဲရှုဖို့လေ့ကျင့်နေတဲ့ယောဂီများအဖို့ကြတော့အဲ့ဒီမှာတွေ့ရှိပြီဖြစ်တယ်။တွေ့ရှိပြီဖြစ်ပါအဲ့တော့ယင်တက်ကနေပြီးတော့ဒိတ်ဆိုဖြစ်ဖြစ်ဒိတ်ဆိုဖြစ်ဖြစ်ရှုရင်းရှုရင်းကနေဟိုနေရာဒီနေရာကနေတရွရွဓမ္မမတဖြင်းဖြင်းစတင်ပြီးတော့ပေါ်လာပြီးဖြစ်ပါတယ်ပေါ်လာတဲ့အချိန်နေခါကျတော့အဲ့ဒီမှာနှလုံးသွင်းနှလုံးသွင်းဆိုတာစိတ်ဦးလဲ့တာရေစိတ်ဦးလဲ့လို့တွေးရှိလာတဲ့အခါကျတော့တမာဒိဋ္ဌိဉာဏ်နဲ့ပြည်ပြင်းစွာသိပြီးပြီဆိုတဲ့အခါထပ်ခါထပ်ခါနှလုံးသွင်းတယ်သူ့ရဲ့သဘောကိုအဲ့ဒီမှာထပ်ခါထပ်ခါချင်းချင်းတုံးတက်နေတဲ့ဒီထပ်ကိုတားကနှလုံးသွင်းမှုဒီလိုခေါ်တာဖြစ်ပါတယ်။စာလုံးပြောရင်တော့ယောနီသောမနာတိက္ကရာဒီလိုခေါ်ပါတယ်။အဲ့ဒီနှလုံးသွင်းမှုကနေပြီးတော့ရုပ်ကိုပဲစိတ်ဥလဲထတာဖြစ်တဲ့အတွက်ဒီရှုခွက်တစ်ခုကိုပဲဆွဲဆွဲမြဲမြဲလေ့ကျင့်လာတာဖြစ်တဲ့အတွက်ခန္ဓာကိုယ်မှာလည်းပဲတဖြည်းဖြည်းတရွရွဓမ္မမှတသိမ့်သိမ့်ဒီလိုဖြစ်လာတဲ့အချိန်မှာနှလုံးသွင်းမှုအခြေအနေလေးတွေပြောင်းလာတာဖြစ်ပါတယ်။နှလုံးသွင်းမှုအရင်တုန်းကဖြစ်ပျက်ဖြစ်ပျက်လို့ရှုပွားလေ့ကျင့်ရတာနဲ့အခုဒုက္ခလို့ရှုပွားလေ့ကျင့်ရတာဖြစ်တယ်။ဒုက္ခလို့မနေ့နဲ့စာကလည်းပြောခဲ့ပြီးဖြစ်တယ်။ဟိုဘက်နေကလည်းပြောခဲ့တာဖြစ်ပါ။ဒါပေမဲ့လို့ဒီဒုက္ခကဘယ်အထိနားလည်ရမလဲဆိုတဲ့အခါဘုံညာဝင်တဲ့အထိနှလုံးသွင်းမှုပြောင်းပြီးတော့မှဒုက္ခလို့ရှုပွားအားထုတ်ရတာဖြစ်တယ်။ဒုက္ခလို့နှလုံးသွင်းတဲ့အနေအထားကိုနှလုံးသွင်းမှုမှန်လာပြီဆိုရင်တော့ရှင်ထဲမှာစူးလာတဲ့အနေအထားအခက်အခဲတစ်ခုခုတွေ့လာခန္ဓာကနေပြီးတရွရွတမမတဖြင်းဖြင်းကနေပြီးတော့တစစ်စစ်တမမြက်တည်လို့ဖြစ်လာတာဖြစ်တယ်စစ်စစ်မြင့်မြက်အဲ့ဒါကိုဒုက္ခနှလုံးသွင်းဒုက္ခနှလုံးသွင်းပြီးတဲ့အခါကျတော့နှလုံးသွင်းရင်ကနေပြီးတော့မှနောက်တော့ထင်ထင်ရှားရှားကြီးဖြစ်ပေါ်လာ
ရှုခွက်အာယုံလေးတွေကိုသေးပေမဲ့ထင်ရှားတဲ့ပြီးပြင်းတဲ့အဲ့ဒီရှုခွက်ကပြီးပြင်းတဲ့အဲ့ဒီထင်ရှားတဲ့ထူရှုခွက်ကိုကြည်ရင်တည်ရင်နှလုံးသွင်းရှုပွားရင်အားထုတ်ရင်ကနေပြီးတော့မှကြည်တည်နှလုံးသွင်းရှုပွားအားထုတ်တဲ့အချိန်မှာအချိန်ရလာတဲ့အခါကျတော့ရှုခွက်ကပြီးပြီးပြင်းပြင်းထင်ရှားလာတာဖြစ်တယ်။အဲ့လိုပြီးပြီးပြင်းပြင်းထင်ရှားလာတဲ့အနေထားရောက်တဲ့အခါကျတော့စက္ကနမြက္ခဏစက္ကနမြက္ခဏစက္ကနမြက္ခဏတိလို့ဖြစ်လာတယ်။စက္ကနမြက္ခဏဖြစ်လာတဲ့အချိန်မှာဒုက္ခလို့တဲ့နှလုံးသွင်းတော့တာမဟုတ်ပဲနဲ့နှိုက်ရှင်နေတယ်နှိုက်ရှင်နေတယ်နှိုက်ရှင်နေတယ်လို့ဒါလိုနှလုံးသွင်းရတာဖြစ်ပါနှိုက်ရှင်နေတယ်နှိုက်ရှင်နေတယ်လို့နှလုံးသွင်းတစ်ချက်တက်တက်လိုက်ပြီနဲ့စောစောကဖြင်းဖြင်းဆိုတဲ့ဟာခန္ဓာကိုယ်ကနေပြီးတော့အနှိမ့်ငယ်လေးတွေရွတ်ရွတ်တမမဖြစ်နေတဲ့အနေထားမှာမြန်ပြားစွာတွေ့ကြုံလာရတယ်တဖြည်းတဖြည်းတဖြည်းတည်းခန္ဓာကိုယ်ကနေပြီးတော့ရှုခွက်ကပုံများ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 လာတာအဲ့ဒါကတော့ထူးခြားတဲ့အချက်ပါပဲအဲ့တော့ရှုခွက်ကနှလုံးသွင်းမှရင်ပုံများလာတယ်နှလုံးသွင်းမှပုံလည်းများလာတယ်ထင်လည်းထင်ရှားလာတဲ့အခါကျတော့ရှုစရာတွေကနေပြီးခန္ဓာကနေအလိုက်နဲ့ပေါ်ပြလာတာဖြစ်ပါတယ်ကိုယ်ကလိတ်ရှာစရာမလိုဘဲနဲ့ခန္ဓာကချုပ်ကိုကြည့်ပါညာချုပ်ကဒုက္ခပါခင်ဗျာခန္ဓာကချုပ်ကိုကြည့်ပါခမချုပ်ကဒုက္ခပါခမဒုက္ခတက်တက်ဖြစ်တဲ့ချုပ်ကဒုက္ခတက်တက်ဖြစ်ပါလေခမဒုက္ခမဖက်ဒုက္ခတက်တက်ဖြစ်ပါလေခမအဲ့ဒါလို့မပြောတော့လေပြောတကယ်သူခန္ဓာကပြောတဲ့စကားကိုဉာဏ်နဲ့ထောင်းပြီးတော့မှခန္ဓာကပြတဲ့အရာကိုဉာဏ်နဲ့သိအောင်လုပ်ပြီးတော့မှနှလုံးမှန်ကန်တဲ့နှလုံးသွင်းမှုအခြေအနေနဲ့ခန္ဓာကပေါ်ပြတဲ့အတိုင်းနှလုံးသွင်းပြီးတော့ရှုပွားလေ့ကျင့်ရတာဖြစ်ပါလေခန္ဓာကပေါ်ပြတဲ့အတိုင်းနှလုံးသွင်းရှုပွားလေ့ကျင့်တဲ့အချိန်မှာအရှိကိုအရှိတိုင်းသိတာဖြစ်တဲ့အတွက်ယထာဘုဒ္ဓဉာဏ်လို့ခေါ်တာဖြစ်ပါလေအဲ့ဒီယထာဘုဒ္ဓဉာဏ်လို့ဆိုရတဲ့အဲ့ဒီအရှိကိုအရှိတိုင်းသိတဲ့အနေထားကိုခြေပြုပြီးတော့မှအဲ့ဒီမှာဒုက္ခနှိပ်စင်နေတယ်နှိပ်စင်နေတယ်အဲ့ဒါလိုပဲဆက်လက်ပြီးတော့ရှုပွားသွားကြမှာဖြစ်ပါတယ်အဲ့ဒါလိုအထိမတင်ရသေးတဲ့ပုံကိုယ်လေးလည်းဖြစ်ပျက်ကိုအချိန်ခံပြီးတော့မှဒုက္ခလို့ရှုပွားသွားမှာဖြစ်တယ်ဖြစ်ပျက်မှမမြင်ရသေးတဲ့ပုံကိုယ်လေးကြတော့ဒီနေရာမှာတော့ဉာဏ်မမီတော့ပါဘူးအဲ့တော့ဘာလို့လဲဆိုဟိုအခုလောလောဆယ်မှာလေးတန်ရှုပွားလို့မှဟိုမိပါသေးတယ်နောင်တစ်ချိန်ဆိုရင်ဒါကတိကတ္တရှုခွက်ရဲ့အနေထားမှာပြင်းပြင်းစွာပေါ်ပြီးတဲ့ပုံကိုယ်လေးလောက်ပဲအလေးပေးပြီးတွဲခေါ်သွားမှာဖြစ်တယ်။အဲ့တော့ဖြစ်ပျက်ကူပြင်းမမြင်ရသေးတဲ့ပုံကိုယ်လေးတော့လမ်းညုံချက်တွေထပ်ခါလမ်းညုံပြီးဖြစ်တဲ့အတွက်အဲ့ဒီမှာရှုခွက်တွေကိုအဲ့ဒီမှာပြင်းရှာပြီးတော့ကိုယ့်အကူပဲလေ့ကျင့်သွားဖို့လိုအပ်တာဖြစ်ပါတယ်။ရှေ့ရှက်ပြီးတော့ဖြစ်ပျက်မမြင်ရသေးတဲ့ပုံကိုယ်တွေဟူတော့ငဲ့မနေနိုင်တော့ပါဘူး။အဲ့ဒီတော့ဘာလို့လဲဆိုဖြစ်ပျက်ကူပြင်းပြင်ကြပြီးတဲ့ပုံကိုယ်လေးနှလုံးသွင်းဖို့လောက်ပဲဒီကနေပြီးတော့မှခန္ဓာနုပါဒနာကနေစိတ်တနုပါဒနာစိတ်တနုပါဒနာကနေပြီးတော့မှဝေဒနာနုပါဒနာဆိုတဲ့အခြေအနေအမျိုးမျိုးအစဉ်အဆက်တက်သွားမှာဖြစ်ပါတယ်ဒီတရားစခန်းကယောဂီအဟောင်းတွေကြီးဖြစ်တဲ့အတွက်အတိတ်တွေနေပြီးအဟောင်းများတာဖြစ်တဲ့အတွက်လုပ်ငန်းပိုင်းဆိုင်ရာကိုပဲအလေးပေးပြီးတော့မှညွန်ကြားတာဖြစ်ပါတယ်အဲ့တော့လုပ်ငန်းပိုင်းဆိုင်ရာနဲ့ပတ်သက်လို့အလေးပေးပြီးညွန်ကြားတဲ့အချိန်မှာဘုန်းကြီးညွန်ကြားချက်ကိုယောဂီတွေအလေးထားပြီးတော့ရှုပွားနိုင်မှာတံဖို့များမှာဖြစ်ပါတယ်။အဲ့ဒါလို့မဟုတ်ဘဲနဲ့ကိုထင်ရကိုလုံနိုင်မယ်ဆိုရင်တော့အဲ့ဒါတော့ဘုန်းကြီးလည်းမတတ်နိုင်ဘူး။အဲ့တော့ကအခုပြောခဲ့တဲ့အခြေအနေတိုင်းဆိုရင်ယောဂီသူတော်ကောင်းအပေါင်းတို့နေအဖြစ်ဒုက္ခကိုရှုပွားရမယ်အနေထားကနေပြီးတော့မှအခုဒုက္ခလို့ရှုပွားရင်လည်းရင်ထဲကဒိတ်ဆိုဒုက္ခဒိတ်ဆိုဒုက္ခဒိတ်ဆိုဒုက္ခအဲ့ခါနေဟိုနေရာချင်းချင်းဒီနေရာရွရွပေါ်လိုက်အဲ့ဒါလည်းပဲဒုက္ခပြင်းပြင်းထန်ထန်ပေါ်လာပြီဆိုရင်တော့နှိပ်စက်နေတယ်နှိပ်စက်နေတယ်လို့အဲ့ဒီမှာဆက်လက်ရှုပွားလေ့ကျင့်ပွားများအားထုတ်ကြပါစို့